မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်အာမင်္ဂလာနှင့်ပြည့်ဝနေသူဆုတဲ့ကောင်းစဉ်နဲ့တုတ်တန်အခန်းကြီး7နှစ်အငယ်21ကိုဆင်ခြင်သွားကြပါလေတရားတော်သူ၌အမင်္ဂလာမရောက်ရာမတရားတော်သူမူကားအမင်္ဂလာနှင့်ပြေဝါရလိမ့်မည်ကျွန်တော်တို့အခုအချိန်မှာခရင်ဆုပ်ယုပ်မှုနဲ့အတူဖြစ်ပျက်နေတဲ့အခြေအနေများရလူနှမျိုးကိုကိုယ့်ရဲ့ပတ်ဝန်းကျင်မှာတွေ့နေရပါတယ်တရားတဲ့သူနဲ့မတရားတဲ့သူတွေပဲဖြစ်ပါတယ်ဓမ္မကိုလူလားတဲ့သူနဲ့အဓမ္မကိုလက်ကင်ထားတဲ့သူတွေပဲဖြစ်ပါတယ်မတရားတဲ့သူအကြောင်းကိုဧရှာယအခန်းကြီး3အငယ်17မှာပြောထားတာကမတရားသောသူသည်အမင်္ဂလာရှိ၏မကောင်းသောအမှုနှင့်တွေ့လိမ့်မည်အကြောင်းမူကားသူကျင့်သောအကျင့်တို့၏အပြစ်ကိုသူ၌ဆက်ပေးရလိမ့်မည်မတရားမှုဘာကြောင့်ဖြစ်ရတာလဲဆိုတော့မတရားတဲ့သူတွေဟာသူများကိုဒုက္ခပေးနိုင်မှသူတို့ဒုက္ခရမယ်လို့ထင်နေကြတဲ့သူတွေဖြစ်တယ်သူများကိုလိန်ထားနိုင်မှကိုအသာဆန်ရမယ်လို့ထင်ကြတယ်ဧရှာယအခန်းကြီး9အငယ်17မှာဆိုထားတာကတော့ဒုက္ခကိုဒုစရိုက်ဖြင့်ဆွဲသောသူလဲကြိုးဖြင့်ဆွဲတဲ့ကဲ့သို့အပြစ်ကိုဆွဲငင်သောသူတို့သည်အမင်္ဂလာရှိကြ၏။နောက်အမင်္ဂလာဖြစ်ရတဲ့အကြောင်းကသူတစ်ပါးကိုလဲစားခြင်းအမျိုးမျိုးနဲ့မှုတာတွေသုံးပြီးမှအလွဲပြောဆိုခံယူနေခြင်းကြောင့်ပဲဖြစ်ပါလေ။ဧရှာယအခန်းကြီး9အငယ်20မှာမကောင်းကိုအကောင်းအကောင်းကိုမကောင်းဟုခေါ်တတ်သောသူအလင်းအရာ၌အမိုက်အမိုက်အရာ၌အလင်းကို၎င်းအချိုးအရာ၌အခါအခါအရာ၌အချိုးကို၎င်းအလွဲယူတတ်သောသူတို့သည်အမင်္ဂလာရှိကြ၏မတရားတဲ့အတ္တမစီးပွားကိုရှာတဲ့သူတွေကိုလည်းဟဘကုတ်အခန်းကြီးနှစ်အငယ်9မှာမိမိအတိုက်ကိုမြင့်သောအရာ၌တင်၍ဘေးဒဏ်လက်မှမိမိလွတ်စေခြင်းကမကောင်းသောအတ္တမစီးပွားကိုမိမိအမျိုးအဖို့ရှာသောသူသည်အမင်္ဂလာရှိ၏လို့ဆိုထားပါတယ်အတ္တမအမှုနဲ့မိမိကိုမိမိရဲ့အဖွဲအစီရွာမြို့တွေမှာခိုင်ခန့်စေတဲ့သူဟာအမင်္ဂလာရှိကြောင်းကိုဟဘကုတ်အခန်းကြီးနှစ်အငယ်၁၂မှာဘလို့ဆက်ပရမပြောထားတယ်လဲဆိုရင်လူအသက်ကိုတတ်တော်အပြစ်နဲ့ရွာကိုတည်တော်သူအတ္တမအမှုနဲ့မြို့ကိုခိုင်ခန့်စေတော်သူသည်အမင်္ဂလာရှိ၏လို့ဆိုထားပြန်ပါတယ်ကဘာပေါ်မှာလူသားတွေဘာကြောင့်အပြစ်ဖြစ်ကြသလဲအပြစ်ကြောင့်အမင်္ဂလာဖြစ်ကြသလဲအဓိကအပြစ်ဖြစ်စေခဲ့တဲ့သူကတော့စာတန်ပဲဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့တိုင်းပြည်ဘာကြောင့်အမအယွင်းဖြစ်ရတာလဲမတရားတဲ့သူတွေစုတ်ကင်ထားတဲ့စစ်အာဏာရှင်စနစ်ကြောင့်ဖြစ်တယ်ဒါကြောင့်မာယွင်းစရာအကြောင်းကိုအစပြုခဲ့တဲ့သူအမဖြစ်စေခဲ့တဲ့အာဏာရှင်အစစ်စစ်ဟာအမင်္ဂလာများနဲ့လွတ်မှာမဟုတ်တော့ပါဘူးအဲ့ဒါကိုမဿဲအခန်းကြီး၈၈အငယ်9မှာမာယွင်းစရာအကြောင်းများရှိသောကြောင့်လောကီသားတို့သည်အမင်္ဂလာရှိကြ၏မာယွင်းစရာအကြောင်းရှိရမည်သို့တော်လည်းမာယွင်းစရာအကြောင်းကိုဖြစ်စေတော်သူသည်အမင်္ဂလာရှိ၏လို့ဖော်ပြထားပါတယ်ဆိုတော့မင်္ဂလာများနဲ့ပြည့်ဝဖို့မတရားတဲ့အမှုကိုရှောင်ရမယ်တရားမျှတမှုလမ်းကိုသခင်ယေရှုခရစ်တော်အားဖြင့်ရှောက်လန်းရမယ်မတရားတဲ့သူတွေနဲ့ရောင်လို့တောင်မပောင်းမိပါစေနဲ့သူတို့အားဖြင့်အခွင့်အရေးကိုမမျောကူးပါနဲ့မိမိပါအမင်္ဂလာတဲ့ကြောက်သွားနိုင်ပါလေကြားနာဆင်ခြင်ခဲ့တဲ့သူတိုင်းတရားတဲ့သူတွေဖြစ်ပြီးတော့မှမင်္ဂလာများနဲ့ပြည့်စုံကြပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်